ဒီမေတ္တာသုတ်ဆိုတာရွတ်ဖတ်နေဖို့တဲ့ရွတ်ဖတ်ပြီးတော့စဉ္ဉ္စင်းစားပြီးကိုယ်တိုင်လိုက်တာကျင့်သုံးဖို့ဆေးဆိုတာတောက်တယ်တောက်ရအားစီပဲဖြစ်ဖြစ်ယောဂပြောင်းတဲ့ဆေးပဲဖြစ်ဖြစ်ဆေးဆိုတာတောက်ဆေးစားဖတ်ပြီးတော့ဒီဆေးလေးကကောင်းလိုက်တာလို့ဆိုပြီးမတောက်ဖဲထားပါကြိုးမှာရောက်အခုမေတ္တာသုတ်ဆိုတာရွတ်နေုံနဲ့အကျိုးမရဘူးရွတ်ဖတ်နေုံနဲ့ ရွတ်ဖတ်ပြီးတော့ဘာလို့อ่ะလောကလူသားတွေကပရိသတ်ဆိုတာရွတ်လိုက်တာနဲ့ကိစ္စပြီးတယ်လို့ထင်နေကြနော်အပေါ်ယံလေးကိုစဉ်းစားကြတယ်အလေးနဲ့ထားကြမှာဒီလိုမဟုတ်ဘူးယူသားရမယ်ဖြောင်းမရမယ်မေတ္တာမပြတ်အောင်ယူသားမှုကသိရေးမယုံမသားလုပ်လိုက်ရင်မေတ္တာပြတ်သွားတယ်ဒါထုံးလောကမှာမယုံမသားလုပ်တာကိုအကြောင်းပြုပြီးမေတ္တာပြတ်ကြ မြူချွေရက်စပက်ချင်းချင်းပြန်လာလေးစားမှုတွေပြည့်ရင်းသွားတယ်ဒါကြောင့်မေတ္တာတော့မှပြောတာတက်ကောဥစုစသူဥစုစယောသားပါဖြောင်းမတ်ပါဒီလိုဆိုလို့ရပေါ့နော်အဲ့တော့ယောသားဖြောင်းမတ်မှုကမေတ္တာတိဆောက်ဖို့အတွက်သိရေးပါလို့လူတွေကလွယ်လွယ်ကူကူတော့မေတ္တာပို့ပါတယ်တတ္တဝါတွေချမ်းသာကြပါစေချမ်းသာကြပါစေဒီလိုမေတ္တာပို့အဲ့ဒီလိုမေတ္တာပို့ရုံနဲ့ အောင်မြင်မှုရမှာမဟုတ်ဘူးမေတ္တာဆိုတာကိုယ်တိုင်လိုက်တာကျင့်သုံးမှုလိုအပ်တယ်ကိုယ်တိုင်လိုက်တာကျင့်သုံးမှုဆိုရိုးသားအစွမ်းကုန်ရိုးသား